ကိုဝင်ဆောင်နေချိန်မှာဖိုက်ကြောတွေရာကြီးကြီးနဲ့ရေပြားတွေတစ်ခုခုလိုအပ်နေပြီလို့ချက်ပြနေတယ်လို့ခန်းစားခဲ့ရပါတယ်။ Bio Wild ဒီသားကျမတို့အားထားရပါ။ဖိုက်ကြောပြတ်တာတွေအတွက်အရန်ကိုအသုံးဝင်ခဲ့ပါတယ်။ကျွန်တော်ဦးနာလည်းပြောပါကျွန်တော်မပတ်မိုးပေးဖြစ်ပါဘူး။ဘာလို့ဆိုလို့ကျွန်တော်အဲ့လိုမျိုးနဲ့မပံ့ပိုးကြတဲ့လူတို့ကလည်းတိတ်ကျွန်တော်ကိုအဲ့လိုမျိုးမပြောကြဘူးဗျဒီအလုံးနဲ့ပတ်သက်လို့ရှိရင်ဟိုထားမှာတော့တနင်္လာကိုသွားဖို့ကိုကြီးတမီးလိုက်ခဲ့မယ်နော်ပွဲတစ်ခုသွားအတူသွားမယ်နော်ဆိုတော့မျိုးလောက်ပဲသူတို့ကျွန်တော်နဲ့ပြောတာဟိုသူတို့ဘာရိုက်နေတယ်သူတို့ဘာရိုက်မယ်ဆိုတော့ကျွန်တော်တောင်းတောင်းသူတို့မပြောကြဘူးသူတို့ကတော့ကြောက်လို့ပဲဘာလို့မပြောကြဘူးနောက်ခုကကျွန်တော်တော့သူတို့ဒီအလုံးနဲ့ပတ်သက်လို့ရှိရင်သူစိုးမချင်းနဲ့သူလုတာပဲကျွန်တော်ဖြစ်စေချင်တယ်ဟိုကျွန်တော်ဘေးကဝင်ပြီးအကြံပေးလိုက်လို့လိုက်လုတာမျိုးကကျွန်တော်မရှိချင်ရင်သူဘယ်လိုလုပ်မလဲပေါ့နော်အဲ့တော့သူကသူပဲစဉ်းစားတယ်သူကသူပဲဆုံးဖြတ်တယ်သူမှမထင်တော့သူလုတ်အဲ့အကျိုးပြေကတော့သူခံအဲ့ကျွန်တော်တို့လူအပ်တာကိုကျွန်တော်ကုညီလို့ရတယ်ကျွန်တော်ကုညီမယ်ဟိုဘယ်လိုခေါ်လဲအမားမြင်ကျွန်တော်ပြင်မင်းမယ်မဟုတ်ရင်ကျွန်တော်သူ့ကိုတိတ်ပြီးတော့မပြောပါဘူးကျွန်တော်သူ့ရဲ့ကိစ္စကိုဟုတ်မထင်ပါဘူးကျွန်တော်မထင်မစင်ပါဘူးဘယ်လိုဆိုလဲဟိုကျွန်တော်လည်းတစ်ခါမှဒါကျွန်တော်ညီမလေးသူ့ခေါ်ရိုက်ပါဗျာလို့ဘာလို့မှကျွန်တော်ပြောဘူးတစ်ခါမှနောက်လည်းပြောမှလည်းမဟုတ်ဘူးအတူလည်းအဲ့လိုပဲတမီးကတော့ကိုပြောမေဆိုညီမမဟုတ်ဘူးတမီးနဲ့ရိုက်ပါဆိုသူတို့တော့ပြောလို့မရဘူးသူ့မှာလေဆိုတော့သူ့ကသူရိုက်လို့ရိုက်ချင်အောင်ဟုတ်လားရိုက်လို့ရအောင်သူ့ကိုစူးစမ်းပြီးတော့ပဲသူ့ကိုလောက်ရတာဟိုကျွန်တော်ဘာမှသူ့ကျွန်တော်ကြောင့်နဲ့ဒီလောကထဲမှာသူဘာတခုမှသူအခွင့်အရေးပိုရရအကြောင်းမရှိဘူးဟုတ်ကျွန်တော်အခုနပြောပြပါပြီဟိုခစ်ကလာတွေမတူတော့ဘူးဆိုတော့သူတို့ဘယ်လောက်တိမျောလင်းထားလဲဆိုတော့ကျွန်တော်အရင်မေးရမှာပေါ့နော်ဟိုကျွန်တော်သူ့ကိုဘယ်အဆင့်တိမျောလင်းထားလဲဆိုတော့သူ့ကိုသူဘယ်အဆင့်တိသွားမယ်ဆိုတော့သူအရင်စဉ်းစားတင်တာဆိုတော့အဲ့ဒါကျွန်တော်ကိုမေးရမေးကုန်မှုတော့သူ့မေးရဖြစ်သွားပြီဟာသူဘယ်လောက်ထိသွားမလဲသူဘာလို့ရှင်းလာလဲဆိုတော့သူအရင်ဆုံးဖြတ်ရမှာအဲ့ကျွန်တော်တို့ရောဆိုရင်ဘာလို့ချင်မှန်ဘယ်ထိသွားချင်မှန်ဘယ်လိုချင်မှန်မသိဘဲနဲ့နှစ်တည်းအကြာကြီးဖြတ်သန်းခဲ့ရတယ်ပေါ့နော်အဲ့သူတို့အဲ့ဒုက္ခကိုတော့သူတို့ကြုံရလိုက်ရောက်ပေါ့ဟုတ်အဲ့ကျွန်တော်အိမ်မှာကျွန်တော်ရှိရပေါ့ကျွန်တော်ဒီဘက်ကနေပြီးမင်းသားလုံးမယ်ပေါ့အိမ်မှာအော်နေတာပေါ့ဘေးကအိမ်ဘေးမှာဆောက်ထားတဲ့အထက်တိုက်လေးမှာရဲဝင်ဆိုတာဂီတာတီတရှင်းနေဆိုနေတာပေါ့သူတို့လုံးမယ်ပေါ့အိမ်မှာနေရောက်ကတော်တော်စိတ်ညစ်နေတယ်အဲ့တော့ဒီအလေးအိမ်မှာနေရည်တီဆိုတော့ထပ်ပြီးမင်းသမီးလို့ဦးမယ်ဟေ့ဆိုတော့ကဲရက်ွက်ကတော့ငေးပြီးကျန်တာတော့မပြောတတ်ဘူးရက်ွက်ကငေးရမိသားတော့ပြောလို့ရပါတယ်ကြုံကြိုက်လာရင်ပေါ့အဲလို့ခမမောင်နှမပြည့်နေလို့ရိုက်တာပါညာလဲနင်းတော့ဇလန်းတွေပါရွေးမှာပေါ့နော်အဆင်ပြေတဲ့ဟာရှိရင်ရိုက်တာပေါ့ဟုတ်ကဲ့ပါ